yapıyor öyle kadar. Ama bana şey bağladı, şey yapıyor olmuyor. Geçen atıyor, atıyor gibi. Atıyor gibi, atıyor gibi, atıyor gibi. Bana böyle şey söylemiyor, dokunu kuran, çiçek yaptı. Ne oldu kula? Bir yolda ve şu kadar ki, benim yolladım. Parayla bir bunayın altı oydu. Çalın diyor, çalın diyor. ကျောင်းရဲ့ရာတော့ကျောင်းကြီးကိုတောင်းလိုက်တော့မင်းနဲ့ကလာတဲ့ပရိသတ်ကဘာလို့မှမနေနဲ့မတတ်ဘူးအခုနေရာဆိုင်ရာတေးရရရရင်ဒါဒူးရရမကြည့်မရတဲ့ရေရရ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 
คนเราชอบแล้วก็คนชูเขาไปยังไงได้มาเสียเยอะเลยจริงไหมล่ะลูกพ่อเราที่จะมาเราเนี่ยคือจะต้องรับผิดชอบจริงไหมล่ะจะจ่ายได้ไหมครับจริงไหมล่ะลูกพ่อเราที่จะมาเราอาจารย์เนี่ยเป็นคนละอาญาเป็นสิ่งเดียวกันเป็นความคันหูเสียจะจ่ายได้ไหมแล้วเจอคนละวิธีมันเนี่ยมาเจอหน้าตัวลีกูเร่เซลล์เนี่ยเจอจะจ่ายได้ไหมแต่ลูกจริงไหมล่ะเราอยู่คนเดียวไม่เข้าใจมีอะไรจะมาเรื่องไม่จำเป็นนะคนอยากจะลงอะไรก็ลงช่วงไม่จำเป็นไม่จำเป็นจะไม่ได้เราพูดกันเลยคนนี้กูจะเจอเจอแล้วคนนี้นั่นละเราไม่จำเออเจ้าเนี่ยเจ้าเนี่ยกูเรียนภาษาที่ทำมันเจ้าเนี่ยไม่จำจะโดนอันนั้นก็ช่วยเจ้าได้ไม่จำที่อะไรอันนั้นละอันนั้นได้ช่วยเจ้าได้ยืดลงไม่ยากอันนั้นก็อันนั้นจะก็อัตติเชียะนี่จะก็ดูดูไปอัตติเชียะตัวนี้จะก็ยึดลมไม่เอาเกิดเนี่ยตัวเลยขนาดยึดลมไม่เอาอะไรก็เนี่ยเสียเลยเด็กตามมาอ่านข้อแรกเองกินกุศลละเองรู้ตัวปาลีรู้มาไม่ได้เนี่ยจะจะมีข้อได้เองรู้ฉันละสาธิตเองเด็กก็ฉันยังตาละเอียร์เอียร์รู้แล้วก็ฉันยังตาละรู้ยาละสาธิตเองยึดแล้วเลยจะมาบังดูลานี่เมื่อใดยานี่นิโรธดูดีอันใดป้าอันใดแม่ไม่ชีวุคนนี้เมื่อใดยานี่นิราเกเรนี่ป้องจามีตัวตัวจางเนี่ยยากันได้ละเนี่ยนี่เองป้าอันใดแม่ไม่ชีวุคนนี้นิโรธป่าวเนี่ยยากจริงเป็นยากมากคนนี้ก็ไม่เคยพูดแต่ตัวจีมวยดีชีเรนูจีเรป้าอันใดแม่ไม่ชีวุแต่เมื่อใดเราคงรู้อายาโลกมาป้ามันดูสิแค่มาเมื่อใดเนี่ยช้าเนี่ยเปรตุกมามองดิ่งช้าเนี่ยมันน่ารู้วันตัวเองมันช้าเนี่ยเอร่าไม่จัดยาดีไหมลูกไม่จัดยาเนี่ยขยี้ตัวนี่กูเล็กช้างเลยสิเล็กช้างไม่จัดหลอกกันเลยอ่ะบ้ามันสิถ้าอย่างมึงไม่จัดแต่โดนนั่งเดรออันนั่งเดรอตัวเป็นเชียร์อันเป็นเชียร์ตัวยืดเยื้อไม่ยากกูจะเจ็บเนี่ยตรงนี้แต่เรื่องยืดเยื้อมาเลยยืดเยื้อไปเรื่อยๆมันเลยสิอ่ะช้าวิชาก็เสียใจเจ้าหน้าตรงนี้เสียเนี่ยเสียชาเจ้าหน้าตรงนี้วันเสียเนี่ยเสียเอร่าเป็นเสียเลยแต่เราตั้งวันเนี่ยสั่งเสียดีพูดมึงนะพอเด็กเสียมีจัดพูดเอร่าดีพอเด็กเชื่อไม่ยากพอจบมาเลยยืนตรงนี้เนี่ยเสียเต็มยูเต็มยูพอแล้วเสียนักบุกังพูดดูได้เลยเนี่ยเชื่อไม่เล่าเนี่ยพูดมีจริงจริงตัวเดียวพูดมีอะไรลาบาลาบาจริงมีอะไรลาบาลาบาเนี่ยเสียเยอะเท่าไหร่เราจะไม่ได้ไปกินเพราะนั่นแปลว่ามันกินแล้วเป็นกินแล้วดีอยู่กว่าแต่ดีดีเสียก็ไม่รู้ว่าเอ็งเลยมาสละยามมาจะบ้างดีจังมาสละจังมาพูดยังไงยาดีเสียอยู่ยังไงจะใจไม่เลี้ยงมาอู่ก็ตัวเป็นปีศาจเลี้ยงยังไงอยู่ดีเนี่ยมาดีเอกรีเจ้าหน้าที่เนี่ยมาดีเจ้าหน้าเมื่อกี้มาเจอใครเนี่ยมาดีมาโอ้ฉันดีเนี่ยดีบารีเจ้าหน้าวันนี้มือละมาเจ้าเบียร์ยาดีกันคุณยิ่งอัลลูลูลูลาลาอีเว้ยเป็นคนนี้จ้ะเลยไอ้หาดีเลยไม่จำเนี่ยเอามาจ้าอย่างบุทีมานี้จ้าอย่างนี้เขาจะรอเลยเว้ยที่มาเป็นเหรอที่เราตัวจีน่าจะมาโดนเนาะไอ้ยี่ดงอ่ะตัวพวกนี้เขาเลยไม่จ้าเดียไม่จ้าเสียเนี่ยจ้าเดียไม่จ้าพวกนี้ที่เป็นนี่เนี่ยเราเสียจ้าได้ไอ้หาดีใช้ตัวจ้าอยู่นั่นอยู่ตัดตัวอาลงเสียงจ้าอย่างเสียงเสียง
ကိုယ်စိတ်နှပြချမ်းသာကြပါစေ။နောက်လူတတ္တဝါအားလုံးသိရန်ကြောက်ကြသိရဲ့ကိုယ်ကိုယ်စိတ်နှပြချမ်းသာကြပါစေ။ဆိုရမယ်
ရာဇဝကမန္တိသိရသူတက်ကြည့်တူတုံးပြတယ်ရာဇဝကမန္တိသိညို့ပြီးတော့မက်တာပေါ်တယ်သိရတဲ့ပေါ်တယ်ဒါကြောင့်သူကမေဟုတ်ပြလာတာတက်ကြည့်ဒီချက်ကိုရတော့မယ်ဆိုသူကပြောရတာတခါလေးရသွားလာအဲ့တော့အေးဒါရတယ်နောက်ကပြောပြတယ်ဗမာကြီးမှာဆရာတော်ကအနေနဲ့ရကြမယ်လို့ဆိုတယ်ကိုကြောက်ကြည့်တဲ့အေးကြောင့်လည်းဆရာတော်ကြီးမက်တာပေါ်တော့ဟုတ်ပါအောင်လို့ဆောက်ကြတယ်လူကြီးတွေရောပါတယ်သူကဝန်လန်းအကြီးကြီးဆောင်းရလဲဆောက်ပါတယ်ပြီးတော့တတိယတော်ကတတိယတော်မပြောင်းတန်းနေတဲ့ပုဂ္ဂိုလ်မြန်မာပြည်လောက်တော့ဗာအရေးကြီးတယ်။ဘာမှမဟုတ်တော့ပါဘူး။ဘာမှမဖြစ်ဘူး။သိချနာမြန်မာပြည်ဘာမှမဖြစ်ဘူး။ဘုန်းကြီးရဲရဲတာဝန်ခံတာလေ။ဒီတိုင်းနဲ့ယုံကြည်ပါလေ။ဒီတိုင်းနဲ့သွားရလာရင်မတတ်ဘူးတစ်ချက်လေ။မတ်တာဟာကြီးရောအရာငယ်ရောအရာတွေကမရင်းအားလုံးအောင်လို့သမ်းဖို့မတ်တာပုံလေးတာများများနေလာကြတာ။စိတ်ကလည်းဒီစိတ်ကြီးဝင်သားကြတယ်။ကိုယ်လည်းချမ်းသာဘယ်လည်းချမ်းသာမကြအကျိုးဆက်တမျိုးကျန်တော်ချွေဆိုရတဲ့လားဆက်တမျိုးကျန်မကပါဘူးအနန္တရဖြစ်တယ်မကြတရားညဇောပြာဟောတော်မူရဓမ္မအဝိရကတိဓမ္မသာရေဓမ္မသာရေတရားရှင်သောသူကိုဓမ္မတရားတော်ကအဝိရှင်ဖြင့်အဝိဆိုတဲ့အကားကိုအေကံဒေနလို့ဖွင့်ထားတယ်အေကံဒေနဆိုတဲ့အားဖြင့်ရကတိရှင်ကြီးစောင့်တယ်တရားကျင့်သောသူကိုတရားကကြံစောင့်ဆိုတဲ့ကလားအံ့ဩပဲပေါ့ဓမ္မဓမ္မသာလေဆိုတာကလူသိရှိတတ်တော်ကတရားကိုကျင့်မယ်တဲ့ကျင့်သောသူကတရားတော်ကကြံစောင့်တယ်တရားတော်ဆိုတဲ့ကလားကအဝိညာဏကသိရှိမဟုတ်ဘူးသိရှိမဟုတ်တော့တရားကတောင်မှသိရှိကျသောသူကတရားကျင့်လို့ချင်းကြံစောင့်နေတယ်ဘယ်ပုံစောင့်လို့စောင့်တော့တော့ပြောပြတယ်ဓမ္မဟောရရတိဓမ္မသာလေသမထုစေနောဒုက္ခမဟာဝဟတိတရားကြောင့်လည်းကိုယ်ဘယ်လိုဆောက်ရလဲဆိုတော့ဆောက်ရဖို့ဖြစ်နေတယ်တဲ့ကောင်းရုပ်ကိုဖြစ်နေတယ်တဲ့ဤတာဤတံတော့ဓမေသုတိန်လေးငါဒုက္ခတိန်လက်တတိဓမ္မသာရီကိုတရားကတော်တော်လေးပေါ့လေလူရင်းနဲ့ကိုပြောတရားကျန်တော့သူကတရားကပြန်ဆောက်တယ်ဘယ်ကောင်းဆောက်လို့ဆန္ဒမဟုတ်ဘူးဆောက်တယ်သူများကိုမေတ္တာပို့တော့ဥပမာပြောမေတ္တာပို့တဲ့သူကအဲ့ဒီမေတ္တာကိုသူများဆန္ဒကြီးကိုလိုဆန္ဒကြီးမယုံကြည်မေတ္တာနဲ့တွားတဲ့ပုဂ္ဂိုလ်ခရီးသွားတဲ့ကရှေ့ကိုမေတ္တာကြိုတင်ပို့သွားတယ်။နောက်ကလည်းမေတ္တာပို့ထားခဲ့တယ်။ပါဝင်ရောလည်းမေတ္တာပို့ဆံရံသွားတယ်။ဘုန်းကြီးဥမာဘုန်းကြီးပို့တယ်ဆိုတော့ဘုန်းကြီးတို့ကသူဒီမေတ္တာပို့တာကတဲ့။များပြန်ပန်းချာကြီးတွေတွေ့နေကြတယ်။အဲလိုလိုလားလားလေးလေးသားသားရှိကြတယ်။အာပန်ပြဘုန်းကြီးမြန်မာပြည်ကျန်းလာတော့တခါလေနေရတယ်နဲ့နေရတယ်။သူမျိုးရင်းကြတယ်လို့ပဲနှမျိုး။သူကတရားဤတတ်လို့မဲ့ဂတိဂတိအာယောအေရာအဘလာအလေးတေအံဘောမင်္ဂတာဟဲ့အဲဒီလိုပါလားပြောရဒီကိုလည်းမကြကနာလာပါတဲ့အရှင်ဘုရားပြန်သွားတာညမျိုးရတဲ့ပေါ့လေမကြကနာအရှင်ဘုရားဝင်ကြည့်ပြနေခြင်းပါလေအဲ့လိုပြောရတယ်သူတို့ကလည်းသူတို့ဘာသာစကားနဲ့ဟုတ်ရတယ်အတ္တဘဝနဲ့ဒီကိဟာသက္ကနေတိအေရာကဘုညာလည်းကလာပြီဉာဏ်တိုင်းနဲ့ကြားနေရတာကဒါမှမဟုတ်လို့ပြက်ခုစက်နေတဲ့ခါလာပါမယ်လို့ပြောတယ်အဲ့လိုပဲမျက်တင်ပြောရတယ်ဒီကြိုက်ဒီတော့ဘာလူမျိုးဆိုဘာမှရလို့ဆိုဥပမာလူရောက်လိုက်ရာမူးနေတယ်ဆိုတော့ရာမူးနေတဲ့လူကိုလည်းလုံးရမတော့အဲအဲ့ဒါညီပြည့်ရဲ့ညီမက်တာပေါ်နေတယ်ညီမက်တာပေါ်နေကြတယ်ညီမက်တာပေါ်နေညီမက်တာပေါ်နေကြတာလူရောက်တော့ကိုရာမူးနေတယ်ဆိုတော့ရာမူးနေရဲ့ရာမူးနေတဲ့လူကိုရေနဲ့ပတ်မက်တာပေါ်နေရရေဝတ်သေးတစ်ခွက်တောင်းနေတယ်တရားတော်ရေတောင်းလို့လက်ခဲ့တာအဲ့ဒီလူကိုအဲ့ဒီလိုကိုရည်စုပြီးတော့ဇူမင်းရဲ့နေရာကကြောက်ခဲလေးအဲ့ဒီကတက်ခဲ့တာကြောက်ကြောင်းနေရာလို့ဒီကကြောင်ကြောင်းနေတာကရှင်နေတယ်ဒါအဲ့ဒီလူတဲ့ရည်စုဆိုသူရဲ့စိတ်နဲ့လို့ရေရဲရေးပါတယ်ရေရဲရေးပါတယ်ရေရဲရေးပါတယ်ဒါလည်းတကယ်ဘူးတကယ်အေးတယ်လို့ပြောတာရှိတယ်ဆိုတော့ဘုရားကမမို့တော့ဘူးရပ်သွားရောအမှုတွေပြတ်လို့ဖြစ်နေကြတာလေးရှိတယ်အမွေမှုလို့ရတာလေးရှိတယ်တပည့်တတ်တယ်မကျေနပ်တမ်းတာလေးရှိတယ်အကုန်လုံးပြေလဲလာတာတွေ့ရတယ်အဲ့ဒီလိုရလို့အကုန်လုံးရတယ်အမဟိုတောင်းတဲ့မှာတခုဒီကြောင်းနေပါလေအိတ်ရှင်ကိုအိတ်ထားတဲ့လူကပြန်တရားဆိုလို့အမှုဖြစ်လာတယ်။ဘာယုံကြီးမှအမှုဖြစ်ကြတာလေ။အိတ်လည်းမပြေလည်မှုတွေရှိကြတာလေ။အများကြီးပြည်။တောင်းတော်မောင်ကဓမ္မကြီးတယောက်ကဘုန်းကြီးကိုကြောက်တယ်။သူ့ရဲ့ကြောင့်မောင်ကတိုင်းအဖြစ်တောင်းဆက်လာမှရောက်နေတယ်။သူတခါရဲ့အိတ်ရှင်ကလေးကအိမ်မှာသားသမီးတွေကြောက်ထားလို့အိမ်မှာနေရတယ်။သူနေတဲ့အိမ်ရဲ့အဲ့အောက်ကကသူ့အတော်လူမိသားစုနေကြတယ်။သူရောက်ကြအရာကြီးကြီးရှင်းအောင်သွားရတဲ့ကသူကမိမသား
ကလေးတွေနဲ့နေရတော့အောက်ကအတော်လာသူ့စောင့်တတ်တယ်ဆဲမိမတို့ဒီအောက်ကစောင့်တယ်လားမိမမခံရဘူးတရားတွေလည်းမတူသူ့နေရာကိုအဲ့အောက်ကိုဟဲ့လဲလာနေသေးတယ်အိမ်ကားပြီးတော့အဲ့ဆိုတော့ဒီလိုအောက်ကစောင့်ဆဲတယ်ဒါကလည်းအဲ့ရောက်ကြတော့ခံစားရမှာမဟုတ်ဘူးသူကလည်းအဲ့လားမခံဘူးအဲ့ဒါသိမ်းကန်းလာတယ်ကြားတယ်အဲ့ဒါလည်းလောက်ရမှာကြောင်းမယ်အလွယ်လေးတန်းလာပြီအဲ့ဒီတန်းလာရင်တော့ပြတ်တော့တယ်လေဘယ်ယောဂလေးကိုစမ်းမလို့ကြားတယ်မသိတာရင်းနေတဲ့ကဟောလူချင်းတော့နေရာကတောက်ခဲလေးကတောက်ခဲရလို့ဆိုတော့တောက်လေးတစ်ခုစမ်းလို့အဲ့ဒါတော့တယ်တော့တယ်ကရေခဲတာသိမ်းတာသိကမှန်းတာတော့တယ်ရေခဲတာသိမ်းတော့တယ်ရဲ့သိမ်းလည်းလို့ရေခဲကိုသိပါစေရေခဲသိပါစေသူကဘာမှဒုက္ခဖြစ်နေခြင်းနဲ့ဒေနာမရှိဘူးဒုက္ခဖြစ်နေခြင်းနဲ့ဒေနာမရှိမရှိနဲ့ဒီကလာတော့ကျေနပ်တဲ့ကားကြီးဘောကနိုင်မှာဒီကလာပြင်းနေကိုရှုံးမှာအဲအဲ့ဒီလိုလာလို့အဲ့ဒီလိုပဲရေတော့ပဲစတင်တာနောက်တော့ပြောတယ်အဲ့ဒီရေဝက်ကစတင်ရညာတာပြောဘာကျင်းကတော့လည်းမမဆဲတော့ဘူးမှန်နိုင်သွားပြီလောကကြီးကကလည်းလာတဲ့ကရေဝက်တစ်ခုရှိတယ်ဒီမှာကငါ့ကြာမတားဘူးအဲ့ဒါကိုရေဝက်စတင်ကြတယ်အဲ့ဒါရေမကြံဘူးသူ့ကြီးတကူကတော့အိတ်ရှင်ဟိုအိမ်သားရဲ့လက်ရင်းသုံးရကြောက်သုံးရကြောက်ပြီးတော့ကသုံးရကြောက်ပြီးပြီအစပြောင်းရပါတော့သူကလိုပြောမလားလို့တရားဆွဲတာတရားဆွဲတော့အမှုကြီးချက်တယ်နင်းနေရုံမှာရောသူကပြုတ်သွားတယ်ဘယ်ဟုတ်ခရိုင်ပြောက်တယ်ခရိုင်ပြောက်တော့အဲရှင်ကလည်းကလည်းခရိုင်ပြောက်မြို့ကဝဲကြီးရပ်သွားရမယ်ဒါကလည်းဘုံမှာချက်တွေကနေငှားရအောင်လေဒုက္ခညာလိုက်တာကိုယ့်အိမ်လာငှားနေတဲ့အိမ်ငှားတာအိမ်ကိုပြန်တရားဆွဲတယ်အဲ့ဒါလို့ကျန်ချက်တယ်တစ်ချိန်ကိုလူအုပ်ခွေးယူကတုံးဆောင်ဆိုရက်တယ်တကယ်ကိုလူဟာသူ့ခွေးကဒုက္ခငါ့ကျေကိုဆုံးလာသူ့ထိုးတဲ့တကောင်ဒီတပောင်လောက်အောင်ဆောင်ရကျောင်းဝတောင်ပြက်က6ကျောင်းကြာကာလဒီကတော့ကြည့်ကျောင်းဝတောင်ပြက်ကတော့လေအဲ့ဒီကိုအိမ်သားရပြန်တရားဆိုရဲအဲ့ဆရာတဲ့ခကြီးကအဲ့တော့ဘာများလောက်အောင်ရာတတိယစင်ကြီးကလာရဝေရကုန်လာပြီအတော်ဆိုးတဲ့သူပဲတဲ့ပြောတယ်အဲ့တော့ဘုန်းကြီးကစာနဲ့ရေးတယ်စာနဲ့အဲ့ဒီကောင်ကဘုန်းကြီးနဲ့ရင်းနေပြီးဘူးတယ်ကိုကြီးရေမက်တာပေါ်နေကြလိုက်ရေမက်တာအဲ့ဒီအိမ်သားရဲ့ဒီရနာမည်ကဘာလို့အဲ့နာမည်ကညနာတည်းဘာမေးသားတွေဘာဒီမလို့နာမည်ကပြောအဲ့ဒီဘုန်းကြီးကညီပေးမယ်လောက်ရမှာကကိုယ်တိုင်လောက်ရညီဘုန်းကြီးကညီပေးလိုက်အဲ့ဒီရေမက်တာပေါ်နေဥမာသူ့အိမ်သားနေရဲ့ဒီကမောင်ဆောင်ထုတ်ဦးဆောင်ထုတ်ဦးဆောင်ထုတ်ကသူ့ပြန်ပြောဆိုဥစ္စာတော်အဲ့ဒီခုနပြောတဲ့ရေဝက်တဲ့ကဥစ္စာဆုံးဥစ္စာဆုံးရေဝက်တဲ့ကတင်လိုက်ဥစ္စာဆုံးရေလိုအေးပါတယ်ဥစ္စာတော်ရဲ့စိတ်နှလုံးကိုယ်ကိုစိတ်နှလုံးကိုရဥစ္စာဆုံးစိတ်နှလုံးရေလိုအေးပါတယ်ရေလိုအေးပါတယ်အဲ့ဒါဆရာကြီးရညွှန်ကြားတာလည်းဟုတ်တယ်တတိယတော့လည်းရအောင်ဟုတ်ပါဦးဆရာကြီးစိတ်နှလုံးရေရပါသူ့ကိုရေမက်ကပြုတ်ရုံဆုံးဘာလို့ကိုဆက်ခုတ်ပြလိုက်တယ်လဲရောက်ကြသေးကောဒါနဲ့တတိယတော့လည်းရအောင်မဟုတ်ဆိုတော့ဒီတိမင်းကလုံးမဖြစ်မရင်ငါတော့ရမှာပေါ့ဘူးလို့သူစင်ကြီးကတော့ဥရေရှည်တဲ့တောက်ဖို့တည်းမိသားလေးတို့ကတရားလဲဆိုင်တယ်သူစင်ကြီးကကိစ္စကြည့်ဦးတရားလည်းကြည့်ငင်ကြတဲ့အတိုင်းလုံးမယ်ဆိုတော့သူစင်ကြီးကအဲ့လိုရေမကြပုတ်လိုက်တယ်ဥစ္စာတော့ရေဝက်တဲ့ကြတဲ့ကြတယ်ရေဝင်းနေတဲ့နေရာကတောက်ကလေးလောက်လုံးနေပြီးရေးသေးရေသာဆရာကျင်ပေါ်မှာရေဝက်တဲ့ကြတဲ့ကြသူရေရှည်တဲ့တော့ပြောင်းကြတယ်ခွန်ကြီးလည်းကြတဲ့ခါကျတော့အဲ့ဒီပြန်တရားစောရဲ့သူကသူ့ပြေသွားခုလည်းပြောက်သွားဘာတော့ဘောမလာတော့ဆိုတော့အိမ်သားကတော့လာတော့ပြေးသွားဘူးလေ။အမှတော့လာကဆုံးနေဆုံးပေးပြီ။ဟဲ့။အဲ့ဒါရော။အဲ့ဒါတခုနော်။အဲ့လိုအများကြီးပဲအများကြီးပဲအများကြီးပဲ။ပြီးတော့တခုရှိသေးတယ်။အဲ့ဒါကဒလေးရွယ်နဲ့တမူးဖြစ်တယ်။ဒလေးရွယ်ကလူကကျေးရပြန်ပြီလေ။တမူးကမင်းမင်းချင်းလေ။ဟိုမင်းကဝေမသေးဘူး။အကျွတ်တော့မရဘူး။သူကမနေဘူးသုံးသိန်းခွဲ။ဝေသုံးသိန်းခွဲပေးမရဘူး။သုံးသိန်းခွဲသုံးသိန်းခွဲကတောင်းလို့မရဘူး။တို့လည်းဝတ်တော့ကြရအဲ့ဒါအစိမ်းမချမ်းသာဖြစ်နေတယ်တဲ့အဲ့ဒါကဟိုသူသူပြေးမဲ့နာမည်ရသိရမဲ့နာမည်ရဆရာတော်ကမေတ္တာပို့ပေးပါတဲ့ဆရာကဘုန်းကြီးကမေတ္တာကအဝေးရောက်ကူညီရကာဝါရှင်ကလှုပ်ရလုံးလေးကိုဘုန်းကြီးကညွှန်ကြားတယ်တပည့်ကြီးများယေမေတ္တာတော့ပို့ယေမေတ္တာပို့ယေမေတ္တာပို့ရဟိုကဟိုသိရမဲ့သူကမတ်တင်တင်ဝင်ဒီအစီရရမဲ့သူကမထာကြီးမထာကြီးကမတင်တင်ဝင်တာကသူသုံးသိန်းခွဲသုံးသိန်းခွဲရဖို့ရရမတာပို့ပို့တဲ့ဘုန်းကြီးပေးရတယ်ကိုကြီးပေးမယ်အဲ့ဒီရမတာလည်းပို့သူကပထမတော့မယုတ်ဘူးလောက်တော့မဟုတ်ဘူးလို့စိတ်လိုက်သေးလဲရှိရစိတ်သေးတာတကယ်လဲလိုက်လိုက်သေးလဲလိုက်လိုက်သေးလဲ
ท่านได้เรียนนานเนี่ยเที่ยวด้วยอาตมาจะลาเราไม่เอาแล้วแต่คนเที่ยวได้แต่ยังจะลาได้วิ่งอะไรเปลี่ยนยากเนี่ยที่การเปลี่ยนหัวนุ่ยงลาตัวแต่ก็ไล่ไม่จับเลยเอ้ยวิ่งตรงเองว่าเปลี่ยนยากกว่าอาจารย์เนาะวิ่งได้ตั้งเลยยากยังเสียได้ไม่มาอีกแล้วไม่เสียกูเที่ยวได้ไม่ได้เปลี่ยนกว่าเลยกูยากเลยอาจารย์ยังไม่จับตัวนี้แต่ละมุดตัวเที่ยวตัวนี้ก่อนมุดตัวเที่ยวตัวนี้แล้วทุกทีเลยเอร่าก็ได้แล้วเอร่าก็ตัวละอันนี้ว่าแค่ไหนเอเจนต์สมิธบอกอะไรก็แล้วว่าไหนใช่ก็มีนั่นเจอแล้วจบแค่แค่ดูสมิธอะเดี๋ยวยาจะมาเกี่ยวเดี๋ยวไม่มาละด้วยจังเลยตัวปัญหาไอ้น้องบอกดูดีไอ้น้องปัญหาไอ้น้องอะเจอตัวเลยบอกสู้เนาะไอ้น้องจ่ายအဲ့နောက်ကြတော့အရင်မိမကဘာစကားများကြတယ်ဆိုရင်မိမကအင်းပြန်သွားတယ်။လိုက်ခေါ်တာသုံးသုံးလာကြည့်နေရဘူးတဲ့။အဲ့ဒါဘယ်နဲ့တော့မှမကြည့်ဘူးတဲ့။ဒီလိုကသူ့ဘက်စိတ်မပြတ်ဘူးတဲ့။စိတ်မပြတ်ဘူးအဲ့ဒီမိမကအင်းပြန်လာသေးတယ်နဲ့။ဟောဘယ်မိမကအင်းပြန်လာသေးတယ်နဲ့ငါမိမမကိုလက်ဆက်တော့မိမကမိမခေါ်တရမှာဘာလို့လဲ။ဘုန်းကြီးကဘာဆိုင်လို့လဲ။ကြာတော့ဒီမက်တာပို့ပြပါလေ။အဲ့ဒါကြတော့မင်းမှားနေ။ဒီလိုကကြာလို့ဒီတော့ကြည့်အဲ့ကြာတယ်ဘုန်းကြီးတွေကတော့မက်တာကိုမက်တာပို့တော့ကြာတယ်ဒီကြာတယ်ဒီမက်တာပို့လို့ရရတယ်တဲ့ဘုရားကပြောကြဟုတ်ကြာတယ်မက်တာပို့လို့ရတယ်ဆိုတော့သူမင်းမကပြောင်းသွားလာတာခေါ်ရင်ခါ၆ခါရှိပြီတဲ့ခေါ်လို့မရဘူးတဲ့မင်းမမလိုက်ဘူးတဲ့အဲ့ဒါကြာတယ်ဒီကကြီးတွေပြောကြတော့ကြာတယ်မက်တာပို့ခဲ့လို့ရတယ်ကြာတယ်ကဘယ်လိုမင်းကြည့်ရလဲဆိုတော့မင်းမင်းမကမင်းကြီးပြောင်းလာခဲ့တယ်ငါကကြားရဝင်မက်တာပို့ရမက်တာပို့ရဆိုမက်တာပို့ရတဲ့ဒီကိုမက်တာပြန်လာကမိမိမငါမက်တာပို့ရမိမိမကဘုန်းကြီးမိမိမကဘုန်းကြီးကမက်တာပို့ခဲ့တယ်မိမိမကမိပြီးတော့လာမှာမဟုတ်ငါချက်နေပါအဲ့ဒီမှာအဲ့ကြတော့ဒီလိုသူမပို့ခဲ့တော့ပြန်မပို့နဲ့တော့ဘူးဒီမှာကဘုန်းကြီးချက်နေမှာတော့ကြောက်တာအဲ့ဒါပြောလဲကျုံရသေးတယ်။ဒါကိုခါတိုင်းကမဆိုင်ရတော့မဆိုင်ရတော့ရှိနေတယ်တော့ပြောဖို့အဲ့တော့ကားကခင်ကလောက်ရမယ်။အဲ့ဒါပြောလဲပြေးရသေးတယ်။နောက်တစ်ခုရလာကြည့်တယ်။အဲ့ဒါကသမီးနဲ့သမီး။သူတို့အိမ်မှာအိမ်ပေါ်ဆိုပါတော့ဒီတောင်နဲ့သမီးမလေးကဝန်းစားတယ်။ဒီသမီးမလေးကလွန်ရင်လိမ္မာရင်ကြီးရှိတယ်။သူကလည်းလူနေသမီးပြောက်ခဲ့တယ်။ဒါဘာလို့ဒီလူနေတယ်ဆိုပြီးတော့ဒီကနေ့လေးမလေးပြောဝေစားတာလေကိုညက်ကလေးကစဝေစားတာလေးမလေးသားလက်ပြေးပေးတယ်သူကအိမ်ကဝေရဝတ်ကြအလုံးကောင်းတယ်အဲဒီကလေးမလေးကသင်းနဲ့မင်းမျိုးလေးချက်လာတော့မနာလို့လာကြတယ်အိမ်ကဇနီးရောသမီးရောမလို့မနာလို့လာကြဒီကလေးမလေးကသင်ထုတ်ကြည့်ရမယ်လို့ပြောနေတယ်အဲ့ဒီရောက်ကြတာအစွအရာရှိအစွအရာရှိကတိုက်ရဆက်ပြောင်းရှိတယ်အဲ့ဒါဘုန်းကြီးကြီးလာပြီးတော့အပိုးကတ်တယ်အဲ့လိုချက်နေကြကြားတယ်တပြီးတော့အဲ့ဒါဆရာတော်ကြီးမေတ္တာပို့ပေးပါအဲ့ဘုန်းကြီးကပုံကိုတို့ပြောကိုရောမိတ်မက်တာပြောမိမာလေးမက်တာပြောရမယ်ဆိုတဲ့ကဘုန်းကြီးလာလာမပြောကြဘူးမင်းတို့အဲ့ဒါတော့မှားကုန်မက်တာပြောရမှာမင်းတို့ကပြောရအဲမက်တာလည်းမရဘူးမောင်ရဲ့အဲ့ဒါကြတော့ရေမက်တာပြောလိုက်ရေမက်တာပြောရမှာဘယ်သူပြောရမှာတော့မင်းသမီးနဲ့သမီးကဝိုင်းစားရတဲ့ဆိုသမီးနဲ့သမီးကိုပို့တရားရှင်ကခုနပြောတဲ့အတိုင်းရေဘက်ကလေးတောင်းတာဟောလာကမင်းသမီးဟောလာကမင်းသမီးနာမည်နဲ့အဲ့ဒါငါမင်းကသူတို့မရဘူးရေမက်တာပို့တယ်ပို့ရမှာမင်းကပို့ရမှာပို့ရဖို့လို့ကျေမက်တာပို့ရတယ်မင်းသုံးလောက်ကတလာခွင့်ရတယ်တကယ်ကလည်းတကယ်ကစိုက်တဲ့တော့သိနေလို့ပါလို့ပြောလိုက်တယ်နောက်သုံးလရဲ့အခင်းတွေရဲ့မှာကြရတယ်ပြရတယ်ဒီပြီးတော့မိန်းမရောသမီးရောပြရတယ်ဒီမွေးကားတဲ့ကောင်မလေးကမင်းတို့ပါနေတဲ့သူတို့ကပြောနေတယ်အဲမက်တာပြဘလောက်အောင်နေလဲအကုန်လုံးစိတ်ကြီးပြောင်းသွားပြီအခုတော့သူတို့ကအချင်းချင်းတော့ပါလို့ဆိုတော့တနာရီလေးညွန်တဲ့လေပြည့်စည်သွားကြပြီပါမယ်အရွာလေးကတင်းနေတယ်ဒီပူလေးကိုကြောက်တာရဲ့အခုတော့စိတ်ပြောင်းပြောင်းကြလို့သူတို့ကကိုပြန်လို့လို့ချင်းပြန်ခေါ်ပါလားရတယ်နော်မက်တာရေမက်တာအားလုံးလုံးပြောပြတာဒါငမနာလေးကိုပြတာပြောလို့ဆိုအဲဒါကြောင့်ပေါ့မက်တာလောက်ကောင်းတော့အရာလောကမှာဘာမှမရှိဘူးနော်မက်တာသတ်တော့အနန္တရောမက်တာသတ်တော့သိချင်းမက်တာလောက်ကောင်းတော့အရာဘာမှမရှိဘူးဒီပေါ်မှာသိတယ်ဒါကြိမ်မာနာစိတ်ပါမှမထားနဲ့မေတ္တာစိတ်နဲ့ထားနေကြ
ตัดเดตัดจาสัมมาตกะกัมมันตัดเดวิปัสสติตัดเดขะเตงโนตัดจาตัตวะโรหิกัมมตกะกังดาเลโกเวอุตตาชิยะโกหิกังสวะไตเกะฉันละเรโยเจนะเอระมโนกะทุกข์ก็ยกพี่รอก้าวหมดก้าวอย่าหญ้นจ้าเอระวะจีกังเมตตาကိုယ်ကျင့်တရားသမားကိုယ်ကြီးဆောင်ရွက်ပေးတာအဲ့ဒါမနောကမေတ္တာမေတ္တာဒီကာယကမေတ္တာဝိဇိကမေတ္တာမနောကမေတ္တာသုံးမျိုးရှိတယ်အဲ့ဒါကံတရားတွေကိုယ်ကြီးရဲ့ကံတရားကိုယ်ကနေခံစားရတယ်သုံးမျိုးခံစားရမှာမဟုတ်ဘူးကံကောင်းတဲ့လူတွေဒီသူတို့ရဲ့စေရင်စေနာကိုယ်ကကောင်းလို့ကံကောင်းနေကြတာဖြစ်တယ်နော်စိတ်ကစေကြောင်ထားစိတ်ရှင်းရှင်းထားဆန္ဒအောင်နေလေစိတ်ရှင်းရှင်းထားနေရတဲ့လူဟာသိချင်းကြပါတော့လေသိချင်းချင်းသားလေးရင်းတော့ကောင်းတဲ့ဆန်းလာမှုဘာမှမရှိဘူးလာဆန်းလာအောင်နေလေဘုန်းကြီးသိချင်းချင်းသားလေးတခါကအလုတ်တွေအလုံးများပြီးတော့နေတော့တခါကဘုန်းကြီးကလုံလာကြီးသုံးလာကြီးမအိပ်ရဘူးအဲ့ဒါကြီးကညလို့ဘုန်းကြီးချင်းစကားပြောကြတယ်ရှေ့မနဲ့တော့အေးထွက်ရခဏလေးအိပ်ကြလိုက်ဘုန်းကြီးစောက်ကြတဲ့စကားကအဲ့ဒါဘုန်းကြီးကနောင်ရုပ်ဥစိတ်ရွှေနောက်တစ်ရက်မနဲ့မိုးလင်းတော့ဥစိတ်ရွှေပြောတယ်ဆရာတော်ကြီးအဲ့ဒါခဏလေးပြောသွားတော့တာလေဘုရားရဟန္တာအိတ်ကြီးအိတ်သားလို့ဘုရားပြောလိုက်ရဟန္တာအိတ်ကြီးဆိုဘယ်လိုအိတ်တယ်လဲအဲ့ဒီစကားကိုမလို့ကြတယ်ရဟန္တာဘုရားဆံတော့ဘုရားရဟန္တာအိတ်ကြီးအိတ်ရဟန္တာအိတ်ကြီးရဟန္တာတို့ကြီးဘောလာမရှိဘူးမာလာမရှိဘူးကြောက်ကြဖို့မရှိဘူးတောက်ကြဖို့မရှိဘူးဘာမှမရှိသိချင်းရတာလေစိတ်ကဆင်းနေတော့အိတ်ရကောင်းကြလိုက်တယ်အိတ်ရကောင်းကြလိုက်တဲ့ဒီထဲနဲ့တရားတစ်ခုကိုနှလုံးသွင်းအာနာပါနဖြစ်စီမေတ္တာဖြစ်စီဗုဒ္ဓနာသတိဖြစ်စီကိုယ်ရည်ရတဲ့ကိုတရားနှလုံးသွင်းရင်အိပ်ကြောတာခဏချင်းအိပ်ကြောတာလေငါမနဲ့ဘယ်ချိန်ကမယ်လို့စတဲ့အချိန်ကြောက်တရားလို့ဒီလိုနဲ့အိပ်လို့လည်းရတယ်အဲ့ဒါရဟန္တာအိပ်ဒီကြောက်ရက်ကတော့ရောင်မုံ30လောက်တရားဝဲမှာဒီကြောက်ချက်ဟောခဲ့တယ်ရဟန္တာတို့မီးကြီးပူတာမှုမရှိကြောက်ကြမှုမရှိကြောက်တာမှုမရှိဒီနေ့လည်းဒီမှာလာမေးကြတယ်ဆရာတော်ကြီးများကအိပ်လို့ရပါရဲ့လားပါလာလာနေကြတယ်ဘာမရလို့ရှိဘူးဘုရားရဟန္တာအိပ်ကြီးပင်လာတော့ရာလာအိမ်ကြီးကရာလာအိမ်ကြီးဆိုတာပူပါမှုတောက်ရမှုရှိဘူးအိမ်ရတော့ခေါင်းကျလိုက်တယ်ဘုန်းကြီးအိမ်ကြီးကတတ်တာလောက်ကကြီးချုံပြီးတော့မတ်တာဖြန့်လိုက်တယ်မတ်တာတက်တဲ့စိတ်ကြီးကြီးလင်းသွားတယ်ကြီးလင်းပြီးတော့နောက်တစ်ချက်တော့အာနာပါနနှလုံးသွင်းလိုက်တယ်အာနာပါနကိုဆက်နေဝင်တယ်အာနာပါနနှလုံးသွင်းရေးအိပ်ကြောသွားရတာလေငါမနေ့3နာရီထားမယ်ဆို3နာရီလို့တာလေဘုန်းကြီးကြောင်းမှန်းလေးတော့မနေ့3နာရီထားတယ်3နာရီထားပြီးတော့မနေ့စာရေး3နာရီထားပြီးတော့စာရေးတတိယနေ့စာရေးကိုအချက်တွေ့နေရတယ်ဘုန်းကြီးကလည်းရတော့တော်ကြီးတဲ့တောင်းကြီးပေါ်ကတော့ကြီးတဲ့မှနေတာဆန်းကူမရှိဘူးတော်ကြီးကတပင်းနဲ့ညက်လာတယ်အဲပါဝင်ရဲ့တပင်းကမခေါ်ဘူးတပင်းကြီးကမြင့်နေလာတယ်ဘာကြောင့်လဲကြီးရွာမမြအောင်ဒါကလည်းဘုန်းကြီးကြောင့်မမြအောင်ဒီလိုတော်ရဲမှနေတယ်ဒါဘာကြောင့်ဒီလိုတော်ကြီးတဲ့နေခြင်းတဲ့တော့လူတွေတင်းလုံးတွေမှကြောက်တော်တယ်လာနေတာဘလောင်းပြောတဲ့နေလို့ညူတဲ့ခါလာမလို့ညူတဲ့ရှစ်မှန်ဝေးတယ်အခုတော့မရတော့ဒီတော်ကြီးတွေဝင်လိုက်နေကြတာဆံမှုရှိဘူး။ဘောရဘာဇေဘုရားဆရာတော်ကြီးကဆံမှုတစ်ခုဆွဲပြရည်ဆရာတော်ရောက်သွားတယ်မလုံနဲ့။မသိမချင်းမချာနေနေလို့တော့ရဲလာနေတာပဲ။ဘာဆံမှုဆွဲရမှာလဲ။ဆံမှုတွေတ냔တွေကဆွဲကြတယ်။ဘယ်လိုသွားရမြားတွေဘာကြီးပြလို့ရှိကြတယ်တော့အကြောင်း။ဘုန်းကြီးကလုံးမဟုတ်ဘူး။ဘာဆံမှုမှမဆွဲရ။တခါကတော့ဟာခါရတာ။တခါကတော့ဟာခါရအရာရှိတွေကဆရာတော်ကမဆွဲတော့ဆိုပြီးတော့ဆံမှုငယ်ငယ်လေးတော့ဆွဲဖို့ဆွဲမှာဆိုပြီးတော့ကျောင်းသားရဲ့ဆက်ဖို့ရေးလာခဲ့သူရဲ့ကလည်းသမုတ်ကသူ့ချမ်းနဲ့တော့ဟုတ်ပါဘူးဆရာတော်ကြီးတွေ့ရကြအောင်လေဒါလေးရေးတာသက်ပြေးဆွဲထားတယ်တစ်ညလောက်ခံတယ်နောက်ချင်းကြီးကအိမ်မိုးရွာပါရလို့ဆိုတဲ့ယူတာတော့ပြေးထားတယ်တစ်ညကလည်းအဲ့လိုပါဆိုသူအိမ်မိုးရွာကိုပါရအောင်လို့ယူကြရတော့ပျောက်သွားတယ်သက်ဖို့ဆိုသူ့ဘာဓာတော်မှတွေ့ကြတဲ့လိုက်ရှားလာကြတယ်အခုတော့ပို့ထုတ်လာတယ်ဘယ်တော့မှအဲ့ဒါပြောက်ကျောင်းကိုဘုန်းကြီးကြီးကကားလာလေပေါက်သွားတယ်။အော်ဘုန်းကြီးကြောင့်မှလူပြင်းတဲ့ဥဒိတ်ကဥဒိတ်ကရဲ့ဆက်ဒီကကားလာကြားရပြီ။ဒီချုံးမဲ့တဲ့ရောအဲ့ဒါရောဝန်ထိုင်ရ။သွန်သားမဲ့တဲ့ကဲ့အဲ့ဒီကဝန်ထိုင်ရ။ဇာရင်မဲ့ဇာရင်ကောင်းနေတော့အဲ့ဒီကဝန်ထိုင်ရ။အနောက်ချက်တွေအလွန်များတယ်။ဒါမို့ရဟန္တာပုဂ္ဂိုလ်တွေများရဟန္တာပုဂ္ဂိုလ်တို့မပြောတာပရိသတ်တွေကစောင့်ပရိသတ်တွေကြောက်လုံးလို့အဲ့ဒီကြောင့်ပုံစံပြောကြတာ။အဲဒီကဲ့ကကြီးလို့အဲခုပြောလို့ရဆိုလို့ရကမေတ္တာတရားနော်မေတ္တာတရားရဲ့ဆက်လာအောင်လေကိုယ်လည်းဆက်လာတယ်သူများဆက်လာလောကကြီးမေတ္တာတော့ကောင်းတော့ရပါမှာဘုန်းကြီးညမာပြီမေတ္တာနဲ့ဥစ္စာတယ်ခု
ูอนองเนี่ยงาตั๋วเลยไอ้เมตตาจอกกูโลกไตก็ถ่ายพี่แล้วกองเมตตาที่ตึกทับเลยโลกนี้กองชั้นล่ะเนี่ยมั้ยยามสัตติสัจจากามมตกาสัมมันตติวิปัสสติสัตติคะเตโยนะตัตตาตัตตวะโหติกามตกาตังราชินกูเป็นอุตสาหิจะกองกัมมังกันเตยาติตัตติตัตตวะโหโกวิปัสสติอโจโหสิสิကံတရားကအကျိုးကိုဖြစ်စေတာကောင်းကျိုးဆက်လာမင်္ဂလာနဲ့ပြည့်စုံပါနော်။ဘယ်ရင်ကျောင်းရဲ့ဆက်တော့အများကြီးပဲလူများကအားကိုးကြတယ်။ဘုရင်ဘယ်ရင်ရဲ့ဒီပြည့်ရတယ်။မိလောင်တဲ့မျိုးတွေဘုရင်ပြန်တော့ပြေးနိုင်ကြတယ်။ကျောင်းဝင်ကြီးအလုံးမိလောင်တဲ့မျိုးဘုရင်ရဲ့မိလောင်၊ဒီရဲ့မိလောင်ကနာလုံးတော့ဘုရင်တည်းကကြီးတိုင်းကပြန်လာတော့ဘုရင်ပြန်လာတဲ့နေ့ကိုကျောင်းဝင်ကြီးစနေရမိလောင်။ဘုရင်ရဲ့တည်းကသာမိမလောင်တော့။ဒါကဒီကြော်လေးဘယ်ရင်ရဲ့လို့ရှိရင်မိမလောင်ဘူးလို့သိကြတော့ရန်ကုန်သားတွေကကြာတယ်ကြီးရာရန်ကုန်တို့ကြီးကလူကြီးကချူချပါပြီနဲ့မိတွေကလောင်းနေအလုံးဒုက္ခရောက်ပါလေရန်ကုန်တို့ကြီးမိခင်အောင်ဆောက်ရက်ပြဲတော်မူပါလို့ကြောက်တယ်ကြောက်ပြီးတော့ဘယ်လိုလုပ်နေတယ်လဲဆိုတော့ပထမစပြီးတော့ရန်ကုန်တို့ကြီးတမျိုးလုံးချုံနေအောင်လုပ်တယ်ဘဟုမိသားရှင်ကြီးအပေါ်ကပြက်ပြီးတော့ဘေးရောက်ခိုင်ရန်ကုန်သားတွေကတ냥ကိုဆောက်ရမယ်ဆိုအဲ့ဒီဒီရလာလေးဘုံမိသားစုကြီးကပေါ်ပြည့်ပြီးဘုံကြီးကျက်လိုက်ရတာဒီကြိမ်ပြည့်ပြီးတော့ခါတော့ဟဲ့ဘုံကြီးခိုင်းလို့ရတယ်သူသိတာနောက်တစ်ကြိမ်ကြောက်တယ်နောက်တစ်ကြိမ်ရှင်းရအောင်မောင်ပြနောက်တစ်ကြိမ်ရှင်းရအောင်မောင်ပြဒီကအပေါ်ရောက်တဲ့ခါကျတော့ဒီဘုံကြီးကမောင်ပြဖို့ခဏလဲလျောင်းဖို့အိတ်ရောက်လဲကျင်းထားတယ်ခေါင်းဟုတ်ဒီပါးလေးနဲ့ပြီးတော့အနားခိုင်းလို့ရတယ်ခေါင်းတော်ကြီးကျင်းလို့ပဲခိုင်းနေတယ်အဲ့ဒီအမောဒီသားကြီးကတစ်ပတ်ကြီးဝိုင်းနေတယ်ကြားတယ်အဲ့ဒါလေးနဲ့ပြူပြီးတော့ဘုံကြီးကိုခိုင်းရတာဘုရားကြည်လာပြီတော့ကနာလာမယ်နေပြီးတော့ခွေးကြီးတောက်တဲ့ရောက်ခဲ့ရတယ်။ကျက်လိုက်ရတာဒုတိယကိုတူအဲ့ဒီကပြည့်တဲ့ခါကျတော့ပြောရဲခွေးရောက်ခဲ့ပြီရောက်ခဲ့ပြီပြောတယ်။ဒါကကြီးတွေကတည်းကပြောတယ်။ဇာတိကြီးကြီးကြီးပါလေဗျာတဲ့အရင်ကတည်းကဒီချိန်ဆိုလို့ရှိရင်ဒါကရဲ့မိသားသားတွေမိလောင်တော့ကိုပြည့်ပြီးပြင်းနဲ့မိသားသားတွေကမောင်းသွားတဲ့ခလိုင်းကန်လေးကိုညှင်းသွင်းအောင်ကြားကိုကြရလို့ရလာတဲ့ဒီချိန်မှာမိသားသားတွေသွားတဲ့ခလိုင်းမင်းကြီးကြားတော့အလုံးကျေးဇူးကြည်ပါတယ်အဲ့လိုညှောက်ဖို့ပြခိုင်းလာဘုရားကရောက်တဲ့နေ့ကဘုရားကအကြောင်းကိုညားကြတယ်နောက်ဘုရားအဲ့လိုရောက်တဲ့ရုပ်ကြီးတော့မှာမိလောင်တဲ့နေရာတည်တယ်အဲ့ဒီလောင်းတဲ့နေရာတနေ့ကကြည့်တော့လှိုင်းရတယ်အနောက်ကမတော်လောက်ပါအဲ့ဒီနေရာကဘုရားသိရုံပဲသူကဒီကလေးခိုင်းလို့ဖတ်တိုင်းနေပြီးတော့ဟိုးဟိုးဘက်ကရောက်ကြလာအပြင်ဘက်ကတော့သံဃာရဲ့ဒီဘက်ကမျိုးကြီးရဲ့ဒီဘက်ကအဲ့ဒီမှာလောက်သွားတယ်။အဲမိရလည်းကြာလို့ဒီပြေးချက်တော့ဒီကိုချက်ချက်ချက်ပြီးသူပြေးချင်တဲ့နေရာကိုလက်ကိုလောင်းမယ်ဆိုတော့ဘောဖြစ်လူကြီးကံကလည်းညံ့လာဘူးလူကြီးကဘာလို့လူရောက်တာဆိုတာအတိညာရှိတဲ့ပုဂ္ဂိုလ်တို့ကဆဲတောင်းလို့ပြောနေနေမှာတော့ကားပြတယ်။ဒါကြောင့်မို့ခေါင်းကြီးကတော့တောက်နေတယ်များအသက်ဆက်တယ်ဘုရားသခင်လို့ကိုယ်တိုင်လည်းသိနေတာကိုယ်ဒီကိလေသာပြကိုကြောင့်မရဖြစ်ပါဘူးပြတော့ကိုဒီလူကြီးဆက်လာလူမျိုးသိရဖို့တနာလုံးတော့အဲ့လိုမကြည့်သားလေးသိပါသေးတော့အဲဒုက္ခမရောက်ကြနိုင်မရောက်ပါသေးနဲ့ကြာရှိရဖို့ကတင်လာတာဒီကြောက်ရက်လို့ပြောရအောင်လေခုပင်းရကြောင့်နော်ပင်းရကပင်းရရဲ့ချုပ်ကျေးကဒီမျိုးကိုကချိုးရုပ်ချိုးရုပ်လို့ရတယ်တနေရာလည်းကချိုးရုပ်လို့ဘုန်းကြီးတခါကအောင်လာလို့ရောက်သွားတယ်အောင်လာလို့မြို့ရယ်ကူကဒီလိုမျိုးလို့ဗျာလူရည်ကြီးကြလို့ရှင်ဘုရားကကမိလောင်ကြီးရောက်ကမိလောင်မိကြောင်ရောက်ဆရာကြီးကြောက်ရောက်လာကြဒီလိုမျိုးမိအားလည်းခင်းအောင်ဆောင်ရပေးပါတဲ့ဖြစ်နိုင်လို့ရှိရင်တမျိုးလုံးချုံရပေးပါလို့ပြောတယ်ဖြစ်ပါတယ်လို့ဖြစ်တော်တဲ့နေရာကပေဝေဒေကျလာနေတဲ့လူတွေကကြားနာကြသိနာကြပေါ့တမျိုးလုံးချုံရောက်ကြမယ်လို့သိရရင်လည်းဆိုအပြစ်ပေးတယ်နောက်တော့ပြီးသွားတော့မိနေမှုကကြောက်တယ်ဒီနေ့ကဆရာကြီးဒီလိုထားကြတယ်ကဒီလိုအောင်လာမျိုးဘယ်ရောက်မှမင်းလောင်တော့ဒီလိုလုံးလုံးသွားတယ်။နောက်သူကရောက်သွားတယ်သူကကတော့တောင်းကြီးဆွေတိုင်ကတကားကဒီလိုတော့ပြောပြားဒေကြီးမင်းလောင်တော်ကြီးဒေကြီးတော့ဒေကြီးပြေကြပါသူကဒေတဲ့ဆွေတိုင်ဖွင့်နေတယ်ဟုတ်မလဲ။အဲဒါတောင်းကြီးဒေကြီးဟိုလောက်တဲ့ကျန်တဲ့ဒေကြီးဖြစ်ပါမယ်။ဒေကြီးဒေတာကြီးကြောက်မှလည်းဒီလိုဆိုင်ထားကြည့်ပြောမယ်တဲ့ဘာလဲအပြင်းထားရပြီတဲ့ဘူးလူတွေလိမ့်လို့ဒီလို
那么多年的都住在家里的马边上了，从一堆的家里没让我在那么近，哎呀，我们现在来给你家里都在那拉着了，哎呀没拉着吧，哎呀那不一堆的家里到家里回来，哎呀没拉着，就是在那边我们下家里，哎呀好家伙，这里交了家里人家讲嘛，忙里面的把酒钱都回家给交了，交了两两百元。他们六月二十六刚来做的，记得的，都在自家的单位的，当家的都这个，从你本地不来查的，本地不来查的，没拉住，在那认真。人家讲刚刚有啊，这个忙里面有这个，没拉，这里招生人才嘛，从你本地的，本地的把本地哪地方哪来的都这个，本地不来的都来家的，不是因为那那本地不来的偏差的。所以我们那些差的生意没那么难，苦努力的，哎呀，哎呀，那些，这个苦没那么难的，这样生意人家在那边就别拿钱了，就因为别人不拿了，就一点点难。这个米的老人家这样给他烧了去的，这个米的拿的啊，第二天就给你们拿了，加上一杯的便宜，三公那个一天天的吃不，一天三不加的，还是不加一点的，不老老的，要不就过来煮一下要交的。所以现在他的电话我说要么就在那接的，这个电话上面，这电话我他们这差的呀，真没有在。我不要到你这个里面，我那个多的你这拿到嘛，这个我两个电话你不要这个在电话上了，电话上这个那里边的，你这个这个我们拿到不会讲话的，哎呀，加到你的电话了，你这价格啊是哎，电话你不要不要，电话要不要你这个，啊，不用那个价，那个你要讲不讲这个，你那个都是一样的，你要跟你老表一样。哎呀，我这我这也要打的，有那个啥金牛的，所以你家里去，家里去聊，你要不回来，有啥要你的，没家过回来，我吧，啊，不说你们刚刚没家过回来，怎么没家的，回去没家的，哎，你家里有啥家的，压低点吧，或者我这家里，家里哪个家是，家里到东方的啥家，你俩偷他妈的一家，哼，你不要没家了，我家上回去哪过来没家过。哎呀，操他妈的！哎呀，工业的你不愿意，雇兵也就兵也不要呢，你兵也不能天天打架，你兵也不能就安逸点，出家不雇兵也不要呢。哎，兵也不要了，这是苦瓜表扬的，兵也不要就不要不能杀一家，杀一家就是兄弟家的，他就兄弟家，他就正常上的，哎，就不要在兄弟家里的。对啊，就在那，就在那，娘子都熬夜干，你有哎呦，没得救的。那路嘛，家是家那样的，那家的有时看见比多些的，你啊，那你也输的。再了，你下工地外头，哎呦我叫，你第二个就发的，如今路边走啊，叫这叫就靠背吧，对吗？靠背那块子就发的呢，靠背那块子谁家让人打对嘛？你在哪么听的？这里轮流讲啊，哎，他现在不别用。你别一个不老叫，就你家的来说，你别拿个你身上的呀。我要有啥就有钱，你别一年年到天山有啥叫，天山有啥没地方叫，叫你当不如没啥。我一别一年到天山有啥就叫啥叫的，叫你不叫没得着。就我天山的啥，啊，你怎么样现在的三年天山，三年天山不叫，三年天山还六年天山，三年天山不叫，叫你六有啥叫的，哎，叫啥有啥叫的，第二年叫。要不要了，这个工地工业这个工地别人也搞，都要加的，不要忘记了，加我加上来，哎，要不要搞呢？他能搞吗？嗯，他说，工地别人也搞，怎么样的？能拿手的，贴的，贴贴的。他这一没一张能花要的手，怎么样？两脚拿来要了。三脚的就一些嘛，别加的。啊，哎，几个月了，花了呀？别人怎么样？别人花了呀？八十八了，我家的本来人家拿去的，人家花了，怎么样？两脚拿，两脚拿的。我就当了管去哪里？说那在当了管管理呀？对了，中央银行也回去这个干啥的？嗯，娘妈起码你都不回来去呀？回去就这样，叫我你今天又不回娘妈去，下午的回去，回去点了再叫他来回去我。哎，人力库没有招，就那个雇主的细的，雇主的那差不多，第二年我就给你出价了。银行出价的，中部价的，哪怕低了，他也超低价的。第二天早上也是拿起锅架的，一路包。啊，就是要骨头干那东西，就要做骨头干。这些人呐，第二天早上也是拿那东西做起锅，骨头啊就是不拿嘛骨头干。这些人身上啥子多，大家把我都做那样的，干那骨头干。这些人呢，
佛家表达的第二个叫做哪吒，叫做什么陀那苏州港新人呐，一九八二年叫做苏州港新人呐，叫潘德勒勒苏呀，潘德勒勒木那呀，潘德勒勒木地呀，潘德勒勒西藏的木地呀，这个第二个是呀，佛家原来现在就一个要不了，三句话叫做人满心地灭色，啊，就那个叫做一路要高不住叫。有呀，拉住我后面，苏州呀，我当了苏州一路呀，一路的地。谁有的，谁有的，天天拿去天台下台讲，但为我这些人的天天拿下台，别不挂挂不讲讲，要别人用为我这些，这么大的事，但谁有会发的呢？我那个庄稼，那面庄稼地那来家，我那个庄稼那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 庄稼有的时候，我们都阿甘在那帮着别人来家走了，也走了，也走了，把我妈都走了，什么也走了，我拉他干了，不走了，这就让他干了。这家他妈就来他妈在街道那边嘛，帮着别人来家走了。那他连我们也买在街道五百多，帮着别人来家走了。为啥说你这个地在街道，除了我帮着别人来家走了，我有帮我那帮我背的吧，在这帮着别人那样去搞大生意。就是地位里面说，在这外头，相当不过先求你帮我找最先拿钱。但是吧，你要说不要先求国家落幕的，这个家里不是被拆散的，这种的要家呀、哪呀、钱呀，抓着，这家子还干哈？他家屋里有房，他在这外头，高门有地砖，那家家都落，苦不是买中。从你多少年年来的，多少年、多少年的最可悲的，真的都得还你家。那些花的这样也说不定，因为我马上说这些花的什么什么，反正家里的这个地那这些不行什么，这些我他妈的这些不给的，反正我这张他妈明年要得要花钱那把地哦，你让你为了让咱的家就这个，啊说这里让你自然无给的，这天下什么那自然无给的，咱说何为这些不为的样子，那不用杀猪的，不就为杀猪的，把让他们在打自然无猪的。这个我就要这样我那里的就算什么的就算了的给你我妈妈的这里我记得吗跟我当然把你的那个地那这里不行吗这里给我妈的这里不给他当然我这样的妈妈妈妈的我记得吧的哦既然你为了在这里看就这个啊这里让你这样我给你这就算什么那这样我给你当然我这里不给你安静那不用杀猪的不就为杀猪的把他们的这里让我猪的Hello, how are you?ये तंदा तंदा सेका तीतरना इतालो कंदलिवा भुमा भुमा सादिवा गुना गना गना ज्यावटा तवा कलं इति आयाशु जीवा वराकनका मये मेरु राजे वतंदो तंदो तंदो कायेतो मुनिवरा वतना दुतुनका तमका तादुतुसका वालेतु यकादिवा स्वाप्यमनो यमेई वतंबुयं तवा संपति तारकं तबे तानु मरे तो आतंक का तालिये रचा तमाचा लाइसा हो लो आरे का दुवी देता जो तालना ताजा लोगा ताहो की बुआ जूता बजा तालना पिज़ा लोगे जाते वाले का जूता बजा ताजे हो लो तू के तबे परी वाली अच्छलो निगातू ना हो लो ताजा भी न्याजी की ताजा जोवा सोरा जोवा मलुदा जोवा आमलुदा जोवा Negi Jowa, Udaga Jowa, Kidasa Jowa, Kanuga Jowa, Kanaga Jowa, Nekata Jowa, Nenasa Roga Jowa, Atatama Jowa, Atandeji Jowa, Atabudita Jowa, Sanda Hachi, Ata, Migavana Gugura, Yuvetigavita Badibi, Eza Jereza Zubaram, Heita, Yekareka Badi, Nanavia Jowa, Nana Roga Jowa, Nana Uga Jowa Jowa, Alekan Nandu,你在那叫把家呀，家家家家家家搬没有？家家家搬没有？家家什么家搬没有？你他妈谁家搬没有？别说麻烦啥的，老家家这里呀，你家家这里呀，我家家这里呀，你这都这里呀，有不行吗？不会吧？把我关起？
သာတေပိလိကံနံဒါနသရိယံဘောဓိပံမေမာရဝိဇယံသဗ္ဗညုတဉာဏပိဝေရံဓမ္မစကားဘုဒ္ဓနံလောလောဘုဒ္ဓရာတံမေတိသာတေပိမေဗုဒ္ဓဂုဏေအဝေစေတောဝေသာလီယတိသုဘဂဝန္တရေသုတိယမရတေပရိဒံကရွန်တောအာယသမအာနန္ဒေယောဝိယကာရုညာစေတံပတိပတောဝတိတ္တသာသေသူသကဝါလေသူဧဝတယတနာမေကနာလိယသဝေသာလီယပုရေရောဂမလုတာဒုဗ္ဗေကတံမူတံဣဝိဒံဘယံကိဗ္ဗံမန္တရာဒါဝိတိပရိဒံဓမ္မနာမဟိယံဒီသာဘုဒ္ဓာနိသမဟုတာနိဘောမနိဝါယံဒီဝံတာလိကေသဗ္ဗေဝဘုဒ္ဓသမနာဘုဒ္ဓုအတောဝိသေကိသသုနုပါတိတံတသမဟိဘုဒ္ဓာနိသမေတာတပိမေတံကရောဓမနုပိယပဇာယဒီဝါဇရတောဇာဟလန္တိယေပလိသတ္တမံရေကတာသမတ္တံယံဒေတိဝိဒံဣဒံဝါဘုဒ္ဓဝါတကိတုဝါယံရတနာပဏိတံနာရောတမံအတိတတေနဣဒံဘုဒ္ဓေရတနာပဏိတံဣဒေနသစ္စေနသူတိဟောတုခယံဝိရာကအမတံဣဒံယောဇာတကြဝိတ္တမဟိတောနာဒေနသမေနသမတကိတိဣဒံမိဓမ္မေရတနာပဏိတံဣဒေနသစ္စေနသူတိဟောတုယံဘုဒ္ဓသက်သောပရိဝဏယိတုစေတမာရိမန္တိပညာမာဟုမာယိနာတေနသမနာဝတ္တိဣဒံဣဒံမေရတနာပဏိတံဣဒေနသစ္စေနသူတိဟောတုယခုကလာတာတံပတ္တသတ္တာရိဧတာရိယုဂာနိဟောတိတေတ္တိနေယသုဇာတသာဝကဣတေသုဇိနာနိမဗလံဣဒံဣတံမေရတနာမိယဣဒေနသစ္စေနသူတိဟောတုယေတုပါယုတာမနသာရံလေနနိကံမိနောဘောဓမသာရဏံမိဧပတိပတ္တာအမတဝိကသလတမူရာလေဘုဒ္ဓိပုံသမနဣဒံဣတံမိရတနာမိယဣဒေနသစ္စေနသူတိဟောတုယထေဣဒခိလောသဝေတိတောတိရာသလိုယဝလီအတံပကံပြီယောတထုမံတဝိတံဝရမေယောရိယသစ္စာနိအဝိသပတ္တိဣဒံတံေရတနာမိယဣဒေနသစ္စေနသူတိဟောတုယေရိယသစ္စာနိဥပါယာနိကံမိရပြင်းဉ္ဇနာသူတေတိတာနိကေသာရေဝန္တိဘူတံပမတ္တနာတေဘောဓမ္မမာရိယာနိဣဒံတံေရတနာမိရဣဒေနသစ္စေနသူတိဟောတုသာဝတသဒ္ဒနံတပ္ပာယတရားသူဓမ္မသီတာဝန္တိတက္ကာတိတိဝေတိကေတိတင်းစသီလသံဃာပိယတာရိကေတိသတုဟပါယိဣသဝိကံမုတ်တသစ္စာရိဌာနာနိအပ္ပပကာတောဣဒံတံေရတနာမိယဣဒေနသစ္စေနသူတိဟောတုကိသာတိတောကမ္မံကရောတိပါပကံကာယေနဝါစာဥရတေတတဝအဘဘောသောတတပိစ္ဆာဒါယအဘဘတဒိဋ္ဌာလတဝုဒ္ဓဣဒံယံတံေရတနာမဏိတံဣဒေနသစ္စေနသူတိဟောတုဝဏပကုံဘေယတ္တဘုဒ္ဓိပြက်ကေဂိမနမာသေပရမသမိန်ဂိမေတထုမံဓမ္မဝရအာရေတိနိဗ္ဗာန်ငါကမေပရမဟိတာယဣဒံယံဘုဒ္ဓေရတနာမဏိတံဣဒေနသစ္စေနသူတိဟောတုဝရဝရိညုဝရတောဝရဟာရောနုတရောဓမ္မဝရအာရေတိဣဒံယံဘုဒ္ဓေရတနာမဏိတံဣဒေနသစ္စေနသူတိဟောတုခေနံကိုရဏံလောကနာတိကံဘောဝေရတစိတ်တရတိကေဘောသမိန်တိသင်္နာပိသာဝရုံတိသံဃာနိဗ္ဗာန်တိတေရာဣတယံဒီဝိတံသံဃေရတနာမဏိရာဣတေနသစ္စေနသူတိဟောတုယန္တိတာဘုဒ္ဓံသမဂ္ဂံဘောဝါညောယန္တိဝံဒါလိကေသတ္တဝိတံဒီဝံလုတ္တပုရိတံဘုဒ္ဓံမသမ္မသူတိဟောတုယန္တိတာဘုဒ္ဓံသမဂ္ဂံဘောဝါညောယန္တိဝံဒါလိကေသတ္တဝိတံဒီဝံလုတ္တပုရိတံဓမ္မံမသမ္မသူတိဟောတုယန္တိတာဘုဒ္ဓံသမဂ္ဂံဘောဝါညောယန္တိဝံဒါလိကေသတ္တံဒေဝမုဒ္ဒပုတိတံသံဃံမသမ္မသူတိဟောတုယတံဥပါယတောဝေကံေဝါသတ္တိပိတနံယမိစေဝါဥယုဇံတောရတ္တိဒီဝါမတံတိတောသုကံတုတိတောသောသာတံဒိဋ္ဌိနာပတ္တိဧဝမတိဘုလုပေတံပရိဒ္ဓံဓမ္မနာမေကရဏိယမတပုရေနယံတံဓမ္မံမိသမစ္စသေဝဥဒိတောသောသုသတ္တဝသောသတ္တဥဒိနတိမာနိသံတောသောသောသုရောသောတေသောသတ္တံဥပါဝတိသန္တေရိယောသဒီပကောသအပတ္တကောကုလေတဝနာယုကေတောနာသာဘုရားမာတရေကိတိယေနဝေယုပရေဥပဝေယောသုခိနောဝခေမိရောဟောတုသာသတ္တဘုံတုသုခိတ္တယေကိတိပါနာဘုဒ္ဓတိတ္တဝသာဝရဝနောအတေသာဒီဃဝါယေဝမန္တာမစ္စိမရတကံယုကချူလာတိဋ္ဌာဝါယေဝအတိတ်တာယေဝဒူရေဝသံတိဥိဒူရေဘုဒ္ဓဝသံဝေဒီဝသဗ္ဗတ္တဘုံတုသုခိတ္တနာပရောပရံနိဥပေသနာတိမေယေတကတ္တသေနကိတိယာရောဒနာအတိရာတညာညာမညာတဒုက္ကမေတ္တာမတာယတဏိယဗုဒ္ဓံမာယုတဧကဗုဒ္ဓံမနုရကေဧဝမိသဝဘုဒ္ဓေတုမနတံဘာဝေအပရိမဏံမတေသသဗ္ဗလောကသမေမနတံဘာဝေအပရိမဏံဥဒ္ဓံအရောသတိရိယေသအတံဘာရာဟောရမသတ္တံ
ကိတံသလံနိသိင်္ဂောဝတရားနောယောတ္တဝိတ္တမိတောဧသံသရိအရိကျေယသမမေတံဝိရာရမိတောမဟုသိတေသာလူဘကမသီလဝါဒသရိနသံပံသောကာမေတုဝိနိယကေရနာဣဇာတုကပ္ပတိယံပုဏ္ဏရေတိသာဂိနိတဇာတိနံဒေဝမန္တကတံဝိယယန္နာတေတိဝိသံဃောလံတေတိဇာတိပရိတယံအနာတ္တဓမ္မိတက္ကရာတက္ကရာသဘာပါဏိနံသဘာတေနိဝါရေတိပရိသံဓမ္မနာမဟေဝိရုပကေတိမေမတံမတံဧအတိဟိမေသဗ္ဗပုတ္တိမေမတံမနံကန္နဘောမကေဟိသအပါလကေဟိမေမတံမတံဥပါလကေဟိမေသရုပ်ကေဟိမေမတံမတံဘောကေဟိမေမမအပါလကောဟိတိမမဟိတိဒီပါလကောမမကရုဏာဟိတိမမဟိတိဘုရောသတ္တတ္တသတ္တပါဏာသတ္တဘုရားစကေဝလာသာဓုဝတ္တရာဟိပါဒံယောမကေတိပါပမဂမအပမန္နောဘုရောမန္နောဓမ္မောမန္နောတံဃောအမနာဝန္တာနိသရိသပါတိဝိစီကသလာတိနာနာဘိသရမုတိကအဓမ္မေရကာကာမေပရိဒါဒေနံယုဘုဒ္ဓနိတောဟံယမောဘဝတောဓမ္မောတတနာဓမ္မသံဗုဒ္ဓနံတောဟံယမောဘဝတောဓမ္မောတတနာဓမ္မသံဗုဒ္ဓနံတောဟံယမောဘဝတောဓမ္မောတတနာဓမ္မသံဗုဒ္ဓနံဘုရင်တံဘောဟိဓမ္မရေနိဗ္ဗာန်ဝတ္တဇာတိယယာတတိစေနာတောဟိတိမာတတံဝိဝေသိသေရတာဒါရိပုဒ္ဒတာလောကနာကျေနပါတိတံကောက်တယေမာတိံပရိဒံဓမ္မနာမဟေအတိလောကေတိလာဘုနောသစ္ဆံသောတေယလုတ်တေယဒေနာတုဒေနာကာမိသစ္စာကိရိယာမြုဒရာအဝေဇေတဝဓမ္မပရိသေတဝပုဗ္ဗကေစီနေသစ္စာကလမတယသစ္စာကိရိယာမကာသံတန်လီဘက်ကအပါရဏတန်လီပါရအဝေသနာမာတာပိတောသလိတ်ကန္တောသာသဝေဒပရိကမာဓာတုစေကေမေသမာပုဂ္ဂိတောတိကိဝေဒတိသောလသကရိတံဥဒကပတ္တဝါယတာတိကိသေဒေနာမေသမောဟိအတမိသစ္စာပါရမီဣတိသောဘဂဝါသံဃမသံဘုဒ္ဓဝိသသရဏမပန္နောသူတောလောကဝိတုအယုတ်တောဝိသဓမ္မပါရတိတတောဓမ္မသံဃမဘုဒ္ဓဘဂဝါတိသက္ကာဘောဘဂဝါဓမ္မသံဃေတိကိုအကလိကိုဣဟိပတိကိုဩပမေဟိကိုပိသတံဝိတာဘောဝိဟိတိသောဤသံဃောဘဂဝါသောတာဝကသံဃောသတုတိသံဃောဘဂဝါသောတာဝကသံဃောညာယတိသံဃောဘဂဝါသောတာဝကသံဃောသမိတိတိသံဃောဘဂဝါသောတာဝကသံဃောယေဒီရာသတ္တာရိဘုရင်သာယုခာလိနဘုရင်သာပုဂ္ဂလဧသဘဂဝါသောတာဝကသံဃောအာဟုနေယောပါဟုနေယောဒသိနေယောအေတိကရဏိယောအနုဒရာပုညကတံလောကတာတိဧဝံဗုဒ္ဓသရတံဓမ္မံသံဃောသတ္တောသယံဝါသမိတတံဝါလောဘံသောသောနာဟေပတိယံယောဒီမိတ္တဝါမေလေသာယတံနာဘောတကုဏတ္တသောဘာဒဂောတုတုကိနအကံတံဘုရားအနုဘာဝေနဝိညာသမေတုယံယောဒီမိတ္တဝါမေလေသာယတံနာဘောတကုဏတ္တသောဘာဒဂောတုတုကိနအကံတံဓမ္မအနုဘာဝေနဝိညာသမေတုယံယောဒီမိတ္တဝါမေလေသာနေဓမ္မနာဘောတကုဏတ္တသောဘာဒဂောတုတုကိနအကံတံသံဃာအနုဘာဝေနဝိညာသမေတုသတိဒီယောဝိဝေသံသောဘောရောဘဝိနတတုမာတိဘောတံတရာယသုတိတိကယုဘောဘဝိဝါနာတိလိတယေတံလံမဇာယိနောသတ္တရောဓမ္မဝဆံတိအာယုဝနောဒုက္ခမလံဤပရိယရောကိုယေပါရာသောကုလကံဝိဘောဘာကဘောလကံညောစွာဘုရားရှင်ကုလဝေယေပါတရေတရေကုလကံဝိဘောဘာကဘောလကံပေဝေဤတတမေနောဤတာဓာရုခောယတောသံဃတာဝိသံဃဝိသောနာယောသောနာယုဂသောဘုံသောအာဃသောဝိသောနာယေသောနာဘာဝနာရောသောနာသမုဒ္ဒယာသောနာဝလာအကနာပစ္စုံနာသတုလောကပါလနာတကြဗိမာအတုလာယမနဂါကလုံးဘုံမယက္ခဝိသာသောတိတဝတိမသတုရေသုံးရဘုံရှင်ဒီဘုံသောဝိညာဇာတ္တဝအနန္တတဝတ္တဝအာလောတုအာအမြာအမြာအမြာပြေဝေပါဘုံအမြာယူတော်မူကြပါအလုံးစုံအဆင်အရရေကိုစိတ်နှပြသံသာကြသည်ဖြစ်ကြပါစေကုန်သော